ကဲဒီနေ့တော့အားလုံးပဲကျွန်တော်ဟိုးအာဒီဘက်အပေါ်ဆုံးနာကတောက်လေးမှာဟိုပြထားတယ်ဒီခလုတ်လေးပေါ့နော်အဲ့ဟာဘယ်ဟာသုံးဝင်တယ်လဲဘယ်လိုအန်ဒရယ်ရှိတာလဲဆိုတော့ကျွန်တော်ဒီဗီဒီယိုထဲမှာစဆုံးကျွန်တော်ရှင်းပြပေးမှာပဲဖြစ်ပါတယ်ကဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ KK member ဖြစ်ပါတယ်ကျွန်တော်နောက်တစ်ဗီဒီယိုကနေပြီးတော့ကျွန်တော်ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အခုထွက်လာတဲ့ update ချက်မှာကျွန်တော်တို့ပါလာတဲ့တချို့ feature လေးတွေကကျွန်တော်တို့ဘယ်လိုမျိုးလဲဆိုတာကျွန်တော်ရှင်းပြပေးတော့မှာပဲဖြစ်ပါတယ်နောက်ပြီးတော့တော်တော်များများလဲကျွန်တော် chat box ခနဲ့ပြီးတော့လာမေးထားတာပါဘာဖြစ်လို့လဲဆိုတော့ feature ကကျွန်တော်တို့ကိုအကောက်ကိုတောင်ပြည့်စင်နိုင်တဲ့ထိတောင်ဟိုလုံနိုင်တယ်ပေါ့နော်အဲကြောင့်ဘာလို့ရှိလဲဆိုတာကျွန်တော်ပြောပြပေးတော့မှာပဲဖြစ်ပါတယ်ကဲပါတမဆုံးကျွန်တော်ပြောချင်တဲ့ပါတမဆုံးတို့ကတော့ကျွန်တော်တို့ဒီအခု lobby ထဲကနေပြီးတော့ကျွန်တော် setting ထည့်ထားလို့ရှိရတော့ကျွန်တော်တို့ရဲ့ဒီကြည့်လိုက်လို့ရှိရင်ညာဘက်အပေါ်ဆုံး dock ကနေပြီးတော့ကျွန်တော် facebook ရဲ့ plus ဆိုတဲ့ဟာလေးတစ်ခုရဲ့နောက်တစ်ခုက island ဆိုတဲ့ဟာလေးတစ်ခုရှိပါတယ်အဲ့ဟာကိုကျွန်တော်တို့တွေမတော်တဆကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်ထွက်လိုက်လို့ရှိရင်ကျွန်တော်တို့ account ပြတ်သွားနိုင်တဲ့ data ကျွန်တော်တို့ဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကြတော့အဲ့ဟာကြီးကဘလို့သုံးဝင်တယ်ဘာကြောက်ထက်တာလဲဆိုတာကျွန်တော်ရှင်းပြပေးချင်တာပါအမှားကတော့အဲ့ဒီအန်လင်းဆိုတဲ့ဟာလေးကဥပမာကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ plus ဆိုရင်တော့ကျွန်တော်တို့နောက်ထပ် Twitter ရဲ့ game center ရဲ့ရှိပါတယ်ကျွန်တော်တို့ iOS မှာကြာကျွန်တော်တို့ iPhone ထဲမှာကြာကျွန်တော် Gmail ချိတ်လို့မရပါဘူး Android ထဲမှာကြာ Gmail ချိတ်လို့ရပါတယ်ဟုတ်ဆိုရင်ကျွန်တော်တို့မှာချိတ်တာနှစ်ခုရှိပါတယ်ချိတ်တာနှစ်ခုရှိရင်တော့ကျွန်တော်တို့တစ်ခုပြန်ဖြုတ်လိုက်လို့ရပါတယ်တစ်ခုတည်းရှိရင်တော့ကျွန်တော်ဖြုတ်လိုက်လို့ရှိရင် game ပြတ်သွားပါမယ်ကျွန်တော်တို့တည်တယ်မို့လားအဲ့ဟာကြတော့ဒီ update မှာပါလာတဲ့ feature ပေါ့နော်အရန်လည်း android ရှိတယ်အခမသိလို့တစ်ချက်နှိပ်လိုက်တယ်ဆိုကျွန်တော်တို့အကောက်လည်းပြတ်သွားနိုင်တယ်ပေါ့နော်အဲကြောင့်ကျွန်တော်တို့တွေအာမမားအောင်ပေါ့နော်အဲကြောင့်တိတ်ချလေးဟုတ်ကောင်ဖြစ်ပါတယ်နောက်ပြီးတော့ဒီ feature လေးကတော့အမှန်တမ်းပြောရင်တော့ကျွန်တော်တို့တွေအကောက်ရောင်းတဲ့နေရာတွေမှာလည်းတော်တော်လေးသုံးဝင်တယ်ပေါ့နော်သုံးလို့ဝင်တယ်လို့ android လည်းအရန်များပါတယ်အဲဟာလေးကျွန်တော်ပြောပြချင်တဲ့အတွက်ကျွန်တော်ဗီဒီယိုလေးလုပ်ဖြစ်တာပါနောက် feature တစ်ခုကတော့ကျွန်တော်တို့ sensitivity တွေပါ sensitivity တွေမှာအခု feature တွေမှာကြာကျွန်တော်အောက်ဆုံးမှာကျွန်တော်တို့ upload to the cloud ဆိုတဲ့ဟာလေးရှိပါတယ် upload to the cloud ကိုကျွန်တော်တို့နှိပ်လိုက်တဲ့ဆိုရင် upload the layer of the cloud ပေါ့နော် to your cloud ပေါ့အဲဆိုလို့ရှိရင်ကျွန်တော်တို့ဒီ sensitivity ကနေပြီးတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့အခုထားထားတဲ့ဟာတွေအကုန်လုံးသူက memory mask ထားတာနေပါပါကျွန်တော်တို့ဥပမာဖုန်း reset ချတာပဲဖြစ်ဖြစ်ကျွန်တော်ဒီကောက်တစ်ပြန်ဝင်လိုက်လို့ကျွန်တော်တို့ဒီဟောက်ကောင်ကိုထပ်ထားလို့ရှိရင်ဒီ sensitivity အတိုင်းပဲသူပြန်ထားမယ်ဒီ feature လေးပေါ့နော်အဲ့နှစ်ခုကျွန်တော်ပြောပြချင်တာပါနောက်ထပ် feature တစ်ခုကတော့ဒါကတော့လူတိုင်းသိနေကြပါကျွန်တော်တို့ဘယ်လိုပြောမလဲဗျာအဲဒီ kernel size ပေါ့နော် kernel size ဆိုတော့ကျွန်တော်တို့စကုပ်နှစ်ခုတက်လို့ရတဲ့ဟာကိုကျွန်တော်တို့ဘယ်လို use မှာလဲကျွန်တော်တို့ tab to switch ကိုပဲ use မှာလဲတချို့ကြတော့ tab to use scope ပေါ့နော်ကျွန်တော် tab to use strip ပေါ့အာကျွန်တော်အဲ့လိုမျိုးပြောင်းတာပါတယ်အာ tab to use strip နဲ့ tab to use scope ဆိုတာဘာကိုပြောလဲဆိုတော့ကျွန်တော်တို့ကအာဘယ်လိုပြောမလဲဆိုတော့ဒါကတော့ tab to use scope ဆိုတော့ကျွန်တော်တို့တကယ်လို့ကျွန်တော်တို့ဒီ move ကိုပဲကျွန်တော်တို့ထားထားတာပေါ့နော် scope ယူမလားဟောက်ကောင်ယူမလားဆိုတဲ့ပုံစံနဲ့ထားထားတာပါနောက်တစ်ခုကတော့ကျွန်တော်တို့ဒီ classicopy to fpp တခုတော့ပါလာမယ်ပေါ့เนาะဒါပါပဲ copy လို့ရတယ် fpp ထဲကို၄ရောက်တူ copy လို့ရတယ်ခုဒီ video ကြည့်ပြီးတော့ကျွန်တော်တို့ island ဆိုတဲ့ color ကဘာကြောက်ထည့်ထားတယ်လဲဘယ်လိုတုံးဝင်လဲဆိုတာတော့နားလည်မယ်လို့တော့ပေါ်ပေါက်ပါလဲမှားပြီးတော့နှိပ်ထားတဲ့လူတွေတွက်လည်းမကောင်းပါဘူးဖြစ်နိုင်ရင်တော့ကိုမသိရင်တော့နားမလည်ရင်တော့မလုပ်တာအကောင်းဆုံးပါလို့ကျွန်တော်ပြောရင်ကျွန်တော်တို့နောက် video မှာတွေ့ရပါဗျာအားလုံးပဲ bye bye bye